ျွန်တော်တို့ပထမဦးဆုံးအနေနဲ့ခုနလို idea လေးရလာပြီးတော့ကျွန်တော်တို့ရဲ့ဒီဘယ်တဲ့သင်းလေးကိုတင်လိုက်တော့ကျွန်တော်တို့ရဲ့ဘယ်တဲ့သင်းကအဲထဲမှာကျွန်တော်တို့ရဲ့ story ကိုကျွန်တော်တို့အစားထိုးပြီးတော့ကျွန်တော်ချရတာပေါ့အဲချတာတော့အဲ့ဒါနဲ့ပဲကျွန်တော်ဆိုတာဂျူလီဆိုတဲ့ပုံမိုက်တယ်ဗာညာဦးဂျွန်ဆိုတဲ့ပုံမိုက်တယ်လို့စဉ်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 ပြောရင်ပြောရင်းနဲ့ကျွန်တော်တို့ကတော့ review ကိုရေးလာပါတယ်အေးရနေဘိုးရောက်မှရေးရတော့ G Fat ရဲ့ဗန်နီဂျိုးရဲ့ပါဆိုင်ရဲ့ဘူးဂျိုးရဲ့သူတော့ဘူးဂျိုးပါတယ်ကျွန်တော်စနေနေရတော့အေးရနေဒီနေ့ချက်တာရေးရပါတယ်မိန်းကလေးတွေကအခုခဲ့ပါဆိုရင်မိန်းကလေးတွေကမိန်းကလေးတွေရဲ့အလုပ်အကင်ဖတ်ဖို့နေတယ်မှာအလုပ်အကင်ဆိုနေမှာမိခိုးဆိုတော့တော်တော်ရှားပါတယ်မိန်းကလေးတွေကသူတို့ကကိုယ်ပိုင်ကယ်ရီယာရှိတယ်ဆရာဝန်ရှိတယ်ကျောင်းဆရာမရှိတယ်သူနာပြုရှိတယ်လေးရင်မောင်းတယ်ဝန်ကြီးချုပ်အထိရှိတယ်အကုန်လုံးရှိတယ်အမျိုးသမီးတမရရှိတယ်အမျိုးသမီးတွေကဒီနေ့ခင်မှာသူတို့ကကိုယ်ပိုင်ကယ်ရီယာကိုယ်ပိုင်အစွမ်းစားတယ်ကိုယ်ပိုင်ရည်တည်ကြတာဖြစ်တယ်အဲ့ဒါကိုအမွန်တယ်ပြီးရေးမယ်ဆိုတော့ကျွန်တော်တို့ကကောင်မလေးတွေတယောက်ကိုကျွန်တော်တို့ရဲ့ဒီသားတွေအဖြစ်နဲ့တယောက်သတ်မှတ်လိုက်ကြတယ်အင်ဂျင်နီယာပါတယ်ပြီးသွားဘလော့ဂါပါတယ်မင်းသမီးပါတယ်ဖန်ဒီပြောတော့အရန်ရွေးရခက်နေပါလေ။ဘာလို့လဲ။သူ့မှာရွေးစရာ၃ခုတော့ရှိနေတာဖြစ်ပါလေ။ကျွန်တော်ဒီဟာလေးကိုအရန်လဲကြိုက်တယ်။အရန်လဲပျော်နေပါတယ်။အဲ့ဒါကြောင့်ဒီဟာကို online မှာတင်မဲ့ကိစ္စကိုရိုးရိုးမတင်မဲနဲ့တကူတကပွဲလုပ်ပြီးတော့အားလုံးဖိတ်ကြားပြီးတော့ပြတာလည်းဖြစ်ပါတယ်။အဲဒါနှစ်ချက်ပါ။တစ်ချက်ကကြတော့ကျွန်တော်တို့ကိုယ်တိုင်အရန်ကြိုက်နေသက်ပြီးတော့ဒါကိုစနစ်တကျလေးနဲ့ဒီစာနယ်ဇင်းမီဒီယာကနေတစင်ပြည်သက်ကိုအပ်တာဖြစ်ပါတယ်။တစ်ချက်ကနောက်တစ်ချက်ကလည်းဒီလောက်လပေါင်းများစွာကိုနေ့တွေညတွေမှာအချိန်ပေးပြီးစူးစမ်းထားတဲ့ပန်ဆာကိုအတိမတ်ပြုတ်ပြီးတော့လည်းဒီနေ့ပွဲလေးကိုလောက်တာလည်းဖြစ်ပါတယ်။ Uh-huh. Yeah. S.E.I. နာကြီးသားလေးအသက်ကမင်းထက်ငယ်တယ်အတိညာနဲ့ဘဟုတုဒ္ဒမင်းထက်ကျော်တယ်တာဝန်သိတာနတ်သမီးလေးနတ်သက်ကျွေခဲ့မြေပြင်ပေါ်က S.E.I. နဲ့ပတ်သက်နေတယ်ဒါ physics သိပ္ပံသဘောတရားတွေပဲအင်ဂျင်နီယာမလေးမင်းကချောလှနေခဲ့အရေးချင်းကအားလုံးရှိမှဥဆောင်ထားတော့ပဲတည်တည်ဥလို့ပြောလိုက်ရင်ယူတော်သွားအောင်မယ်အာကျွန်တော်ဘာမှပြောစရာမရှိဘူးကျွန်တော်အရန်လည်းမကြည့်ထားဘူးနှစ်မျောလို့စတူဒီယိုမှာနှစ်ခေါက်ကြည့်တယ်အာမနေ့ကတင်တော့မယ်ဆိုတဲ့အချိန်ကျတော့ဒီနေ့တင်ရမှာဖြစ်တဲ့အတွက်ဖေးကြအောင်ဆိုပြီးတော့တနေ့ကတစ်ခေါက်ကြည့်ရဲဆိုတော့ကျွန်တော်သုံးခေါက်ပဲကြည့်ထားရသေးတာဒီနေ့အားလုံးနဲ့ကြည့်ရတစ်ခေါက်ဆိုလေးခေါက်ပဲကြည့်ရသေးတယ်အဲကျွန်တော်နှစ်မျောလို့ခဏခဏမကြည့်ဘူးအဲ့လိုပဲကြိုက်ရတာဒီချက်ကတော့အရင်မှတ်ချက်ကတော့ဗန်ဒီယိုကောင်ဆော်ဝိုင်းရွေးပြရတယ်အရင်တော့ဒီကနေ့ကတော့အရင် challenge ညားပါတယ်ကျွန်တော်ဒီသင်းကိုရေးတဲ့ကျွန်တော် first ဘယ်မဆိုတော့လို့တွေ့တာကျွန်တော်ငြင်းငယ်ခုကတော့ Facebook မှာတက်သွားပြီဆိုတော့ပြီးမှ comment တွေဖတ်ကြည့်ရမှာပါ response ဘယ်လိုရှိမလဲဆိုတာအာကျွန်တော်တို့ပထမဆုံးစကြည့်ရတဲ့အခေါက်တုံးကလည်းဟိုတားအကျဉ်းနဲ့တယောက်ထွက်လာတိုင်း wow ဆိုဖြစ်သွားတယ်အခုဒီမှာပြရတဲ့အချိန်မှာလည်းတငယ်ချင်းတွေမိတ်ဆွေတွေအကုန်လုံးကလည်းတယောက်ထွက်လာလိုက်အေးဆိုတယောက်ထွက်လာလိုက်အေးဆိုဖြစ်သွားတယ်အဲ့တော့အဲ့ fee ကဘာနဲ့မှမတူဘူးကျွန်တော်တို့တော့တလောက်ဖြစ်နေမှာပင်ဆယ်ကအကိုကြီးဆိုဘလောက်ပျော်နေမလဲဆိုတာကျွန်တော်ခံမှန်းလို့ရပါတယ်အဲ့တော့ဟိုပြည်သက်တွေလည်းဟိုကြိုက်ကမကြိုက်တာအတာထောင်းဗျာဟိုပန်ဆယ်ကအကူတွေဒီသူတို့ခုနှစ်လရှစ်လလောက်စူးစမ်းထားတဲ့ဟာတခုကိုမြင်ရတာနဲ့သူတို့ကျင်းနေမယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီပုံတွေခါကြီးကျန်နေတဲ့ဘဝကတော့မအားရရှိနေတာအခုပဲပြန်လျှော့ရတယ်ဒါလည်းမဆိုးဘူးရှိုးရှိုးကျွန်တော်ကဒီ music video ရဲ့ writer အဖြစ်ကျွန်တော်ကတာဝန်ယူရတာပေါ့နော်ကျွန်တော်ကတော့ကိုလိုပဲပါကျွန်တော်ကိုယ်ကိုမိတ်ဆက်ဖို့ပေးသွားလို့သူလူသွေးလိုက်တာတချို့လွန်သွားလေးရှိအောင်လားအဲ့တော့ဟိုကတော့အခွင့်အရေးလည်းထင်ပါဆိုတော့စဉ်းစားပြီးပါဆိုတော့ကျွန်တော်ပြောရတာလည်းရရှိရအဲ့တော့ဆက်နေငယ်ကလေးတော့ကြည့်ရအောင်ပေါ့နော်